အာ think, းလ kind of so, hm we ုံးပဲမင်္ဂလာပါမြောက်တက်ဒီမှာကနေပြောင်းလဲဂျိုးဆိုးပါတယ်ဒီကနေ့မှာတော့ကျွန်တော်ကဒီအရင်ရှင်စနစ်ကကဘာကြီးရဲ့စစ်မျက်နှာတွေကိုဘလို့ပြောင်းလဲတောနေကြတလဲဆိုတာလေးကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိ లై ့ပတ်ကြည့်ရှုလိုက်ဆင်အားဖြင့်ကျွန်တော်မိစွေတွေအတွက်အကျိုးရှိမဲ့အားလေးတွေအများကြီးရရှိလိမ့်မယ်လို့အမှန်ခင်ပါတယ်ကဲဒီတော့ဒီနေ့ဗီဒီယိုလေးကိုကျွန်တော်နေ့အတူတူ లై ့ပတ်ကြည့်ရှုပေးပေါတောင်းဆိုပါတယ်ခင်ဗျာစားလိုက်ကြကြရအောင်ပါ လူကြီးမင်းတို့အတွက်အကောင့်ဆုံးအမြင်ဆုံးနဲ့အသက်သာဆုံးဝန်ဆောင်မှုတစ်ခုကိုမိတ်ဆက်ပေးပါစီလူကြီးမင်းတို့လိုအပ်တဲ့ passport ၊စင်နှောင်းအောင်လက်မှတ်၊ဝိုင်လက်မှတ်တွေနဲ့အမှတ်စင်းရတွေကိုကျွန်တော်တို့ရဲ့ပညာရှင်ဝန်ဆောင်မှုကနေဈေးအသက်သာဆုံးနဲ့အမြင်ဆုံးဝန်ဆောင်မှုပေးနေပြီဖြစ်ပါတယ်ဖုန်းနံပါတ်396152တိတိလေး31231နဲ့ Viber နံပါတ်396698 39538တို့ကနေလည်းဆက်သွယ်ပြီးတော့မှမှာယူနိုင်ပါတယ် အဲ့ဒီတော့အကောင်ဆုံးသောကျွန်တော်တို့ရဲ့ဝယ်ဆောင်မှုလေးကိုရယူဖို့အခုပဲခေါ်ဆိုဆက်သွယ်လိုက်ပါတော့ခင်ဗျာစစ်ပွေးလိုကြော်လိုက်တယ်ဆိုတာနဲ့စန္ဒခတ်ထမှုတွေကိုဒါမြင်တွေ့ရပါတယ်အောက်စုကြီးတဲ့သူတွေကဒီသူတို့ရဲ့တံမာတဲ့ခွန်အားဗလာတွေကိုအသုံးပြုပြီးတော့မှရန်လိုတိုက်ခိုက်ကြပါတယ်အဲ့ဒီလိုမျိုးကနေပြီးတော့မှဓားတွေလှန်တွေအသုံးပြုပြီးတော့တိုက်ခိုက်လာကြပါတယ်အဲ့ဒီတစ်ထက်တဆင့်မြင့်တက်လာတဲ့အခါမှာတော့အမြောက်တွေကိုသုံးပြီးတော့တိုက်ခိုက်တာမျိုးဖြစ်လာခဲ့ပါတယ် စစ်ပွဲဖြစ်တဲ့နေရာမှာအမြောင်းနဲ့ပြတ်ခက်တိုက်ခိုက်တဲ့ဂါလာပီတဲ့နှောင်းမှာတော့စစ်လက်နဲ့ပစ္စည်းတွေကအလျင်အမြန်တိုးတက်ဖွံ့ဖြိုးလာခဲ့ပါတယ်။လက်နက်ထုတ်လုပ်တဲ့ကုမ္ပဏီတွေကအစွန်းထက်တဲ့လက်နက်တွေကိုထုတ်လုပ်ဖန်တီးပြီးတော့မှကမ္ဘာအနှံ့ကလက်နက်ဝယ်ယူသူတွေစီကိုရောင်းချကြပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း150လောက်တုန်းကဆိုလို့ရှိရင်လက်နက်ထုတ်လုပ်သူတွေကသူတို့စီကလက်နက်ဝယ်ယူတဲ့နိုင်ငံကိုရောင်းချပါတယ်။အဲ့ဒီလက်နက်တွေကအင်မတန်အစွန်းထက်တဲ့လက်နက်တွေလည်းဖြစ်ပါတယ်။ တချို့စပွဲတွေမှာဆိုလို့ရှိရင်နှစ်ဖက်စလုံးကိုလက်နက်တွေယောက်ရှားတာမျိုးရှိခဲ့ပါတယ်။အဲဒီလိုလက်နက်ယောက်ရှားတူတွေအကြောင်းပထမကဘာစစ်ဖြစ်ခဲ့ရတယ်လို့ပြောကြတဲ့သူတွေလည်းရှိပါတယ်။1934ခုနှစ်မှာရေးသားခဲ့တဲ့ Martial of the တင်းမင်းကုံတေများလို့ခေါ်ရတဲ့စာအုပ်မှာဆိုရင်လက်နက်ကုံတေတွေအကြောင်းကိုရေးသားဖော်ပြထားပါတယ်။နေ့အတော်ကြာပြီးဖြစ်တဲ့အဲ့ဒီစာအုပ်ကအခုခေတ်မှာလည်းအကျုံးဝင်နေစေဖြစ်ပါတယ်။အဲ့ဒီစာအုပ်မှာ American လို့ in အာဂျီနိုင်ငံတွေကဘာကြောင့်လက်နက်တွေအများကြီးထုတ်လုပ်ပြီးတော့ဒီကဘာအနှံ့ကို ကျ ेश ီရရတဲ့ဆိုတာကိုရှင်းပြပေးထားတာတွေကိုတွေ့ရပါတယ်။စစ်ပွေးဆိုတာကတစ်ဖြည်းဖြည်းနဲ့ပုံစံပြောင်းလဲလာကြပါတယ်။ရှေးရှေးတုန်းကစစ်ပွေးနဲ့အခုခေတ်စစ်ပွေးဟာဘယ်လိုနည်းနဲ့မှတူမှာမဟုတ်တော့ပါဘူး။ရှေးခေတ်တုန်းကဆိုလို့ရှိရင်ယောက်ျားသားတွေကရိုးရှင်းတဲ့လက်နက်တွေကိုအသုံးပြုပြီးတော့မှရန်သူကိုတိုက်ခိုက်ကြပါတယ်။အခုခေတ်မှာတော့ခေတ်မီစစ်လက်နက်တွေကိုအသုံးပြုပြီးတော့မှတိုက်ခိုက်ကြပါတယ်။အဲဒီလိုဖြစ်လာရတဲ့အကြောင်းရင်းကကြောင်းမိသွင်းတဲ့ရေနံဆွန့်အင်တွေကိုခေတ်သစ်လူတွေကအသုံးပြုလာနိုင်တာကြောင့်ဖြစ်ပါတယ်။ အရင်တော့ကတင်ပေါ်တွေကဆိုလို့ရှိရင်ဒီပင်လေးတွေမှာလေရဲအကူကြီးကိုယူပြီးတော့မှရွယ်လွှွင့်ရပါလေခင်းမိလာတဲ့အခါမှာတော့ရေနှွေးငွေးကိုအတုံးချပြီးတော့မှခုံမောင်းလာကြပါလေရှစ်ခုနုပ်ဒီအဆာရုံကဆိုလို့ရှိရင်အကာအကွယ်အတွက်တစ်သားပေါ်တာအသုံးပြုကြပါလေအဲ့ဒီကနေတဆင့်တန်ကိုအကာအကွယ်တွေအတွက်အသုံးပြုလာကြတော့တွေ့ရပါတယ်အရင်တော့ကရိခ္ခပိုးဆောင်ပိုးအတွက်မြင်းထားတွေကိုသာအသုံးပြုခဲ့ကြရပေမဲ့အခုခေတ်မှာတော့ထရက်ကားတွေကိုအသုံးပြုပြီးတော့မှရိခ္ခတွေကိုပိုးဆောင်ကြပါတယ် တိုတက်မှုဖြစ်စဉ်တွေက1800ခုနှစ်နောက်ပိုင်းကာလတွေမှာပုံမိုးတိုးတက်လာခဲ့တာဖြစ်ပြီးတော့အဲဒီနောက်ပိုင်းမှာစစ်ပွတွေကိုပုံမိုးပြင်းထန်လာစေပါလေ။လူတွေကသတ္တအမျိုးအမျိုးကိုအသုံးပြုပြီးတော့မှာအင်းအားကောင်းတဲ့အမျိုးတွေတင်းပေါ်တွေတနက်တွေကိုဖန်တီးလာနိုင်ခဲ့ပါတယ်။အဲဒီလိုဖန်တီးလိုက်နိုင်တာကြောင့်ကြီးမားတဲ့စစ်ပွဲတပွင့်တဏီအဖြစ်ဆိုရင်ဒီချိန်တုန်းကလူတွေတခါမှမတွေးကြည့်ဘူးတဲ့စစ်ပွဲကြီးတွေဖြစ်ပေါ်လာခဲ့ရပါတယ်။လက်နဲ့ထုတ်လုပ်တဲ့သူတွေက အစိုးရနဲ့ပြည်သူတွေကိုစစ်ပွဲကြောက်တဲ့စိတ်ဖြစ်ပေါ်လာအောင်ဖန်တီးလို့ဆောင်နေရှိပါတယ်ဆိုလိုတာကတစားနိုင်ငံကနိုင်ငံဒီမိမိတို့နိုင်ငံကိုတိုက်ခိုက်မဖို့စိုးရင်စိတ်ဖြစ်ပေါ်လာအောင်လှုံ့ဆော်နေရှိပါတယ်အဲ့ဒီလိုလှုံ့ဆော်မှလည်းသူတို့ရဲ့လက်နက်တွေကရောင်းအားတက်လာမှာဖြစ်ပါတယ်အရင်ကဆိုရင်ရိုးရှင်းတဲ့လက်နက်တွေလောက်သာရှိခဲ့ကြတာပါအခုတော့အဲ့ဒီရိုးရှင်းတဲ့လက်နက်တွေနေရာမှာရှုပ်ထွေးပြီးတော့ပေါက်ကွဲအားတင့်တယ်ခိမိလက်နက်တွေအစားထိုးလာကြကြပါတယ်အဲ့ဒီလိုဖြစ်လာတာကြောင့်နိုင်ငံတကာမှာ အစိုးရတွေကစစ်အုံစရိတ်ကိုတုံးမြှင့်ရှားထားပေးရတဲ့အစီအနှီးဖြစ်လာခဲ့ပါတယ်။လက်နက်ထုတ်လုပ်တဲ့သူတွေကတကယ်တမ်းကြတော့ဒီအစိုးရတွေကိုတိုင်မဟုတ်ပြင်းနေပုဂ္ဂလိကလုပ်ငန်းပိုင်ရှင်တွေဖြစ်ပါတယ်။သူတို့ကအစိုးရတွေနဲ့ပေါင်းပြီးတော့မှာသူတို့ရဲ့လက်နက်တွေကိုရောင်းချကြတာပါ။သူတို့ကလူကိုတင်စီတဲ့လက်နက်ကိုထုတ်လုပ်တဲ့ဆိုပေမဲ့သူတို့ကိုသူတို့အပြည့်ရှိတဲ့လူသားတွေအနေနဲ့ပတ်တော်မှာမမှတ်ယူကြပါဘူး။သူတို့ရဲ့လုပ်ငန်းကိုတာမန်စီပေါ်ရေးလုပ်ငန်းတစ်ခုအဖြစ်ဒီမှတ်ယူလေးရှိပါတယ်။ သူတ <mile> ို့ရဲ့လက် net ကိုအသုံးပြပြီးတော့မှလူတွေဘယ်လောက်သိမယ်ဆိုတာကိုသူတို့မတွေးကြပါဘူးတွေးမိရင်တောင်မှဂရုမစိုက်ကြပါဘူးလက် net ထုတ်လုပ်တဲ့ breeding company ကြီးတခုကဆိုရင်သူတို့ရဲ့လက် net တွေကိုရောင်းချဖို့အတွက် prey box ကပြည်စည်းထုတ်လုပ်တဲ့တာမန် company နဲ့နှိုင်းရှင်ပြပြီးတော့မှစင်ညာကြည့်မှုပါလေမိသားစုကတုံနဲ့ prey box ကနဲ့လက် net တွေကိုနှိုင်းရှင်ပြီးတော့စင်ညာတာကတာမန်စီဖို့ရေးလောက်တာဖြစ်တဲ့ဆိုပြီးသူတို့အနေနဲ့တွေးထင်ပုံနဲ့ရပါလေလက် net company တွေကလူသားမျိုးတွေရဲ့ ရင်ကျတ်မှုတက်ပြားအောင်လှော့ဆောင်နေတာဖြစ်ပြီးတော့သူတို့အနေနဲ့တာဝန်ယူရမှာဖြစ်ပါတယ်။ SIPRI ဆိုတဲ့အဖွဲ့အစည်းကတော့လက်နက်တွေကိုတနိုင်ငံနဲ့တနိုင်ငံဒီကုဒိုင်းရောင်းဝယ်နေတဲ့အဖွဲ့အစည်းတစ်ခုပါ။ Hirammsen အတောင်းကိုပထမဆုံးအနေနဲ့ကျွန်တော်ပြောခြင်းပါတယ်။သူကဒီဆက်တနက်တစ်ခုကိုတီထွင်နိုင်ခဲ့တဲ့အတွေ့အကြုံတော့ပါတယ်။သူရဲ့ဆက်တနက်ကသမိနစ်အတွင်းမှာဒီကြည်စံဆောက်ဝနဲ့ရှောက်စီနဲ့ရှောက်ခုအထိပြစ်လွှတ်နိုင်ပါတယ်။ အဲ့လိုပြစ်လွှတ်နိုင်တာကတကေကြီးကို мян နဲ့ပြစ်လွှတ်မှုဖြစ်ပါတယ်။တခြားဇာတနတ်တွေကိုနှောင့်နှေးမှုတွေရှိပါဘူး။သူကအဲ့ဒီဇာတနတ်ကိုတီထွင်ပြီးတဲ့နောက်ဒီတောင်အာဖရိကပြင်သစ်အစီစဉ်လင်အီတလီဂျာမနီတို့လို့နိုင်ငံတွေကိုတော်ပြီးတော့မှသူ့ရဲ့လက်နက်ကိုရောင်းစားဖို့အတွက်ကြံနိုင်ခဲ့ပါတယ်။သူ့ရဲ့စုံစမ်းအဖွဲ့မှုကြောင့်ရာရှားနိုင်ငံကတော့မှသူ့ကိုခေါ်ယူရတဲ့အခြေဖြစ်လာပါတယ်။သူ့ရဲ့တနက်ကိုရာရှားတွေကိုကြားတဲ့အခါမှာတနက်တစ်ခုကတမိနစ်အတွင်းမှာအဒီလောက်ဒီ ကျေစံအများကြီးပြည်နိုင်တာကိုရာရှာတွေကအင်မတန်အော့တင်ခဲ့ကြပါတယ်သူရဲ့တည်နှင်းကရာရှာနိုင်ငံမှာဟိုးလေးတကျော်ဖြတ်တော်ကြပြီးတော့မှရာရှာဇာဗင်ရာတော့သူ့ကိုလာတွေ့ဖို့ဖိတ်ခေါ်ခဲ့ရပါတယ်ဗြိတိရှရေကသူ့ရဲ့စာသနတ်ကိုစားတင်အသုံးပြုခဲ့တာကအာဖရိကမှာဖြစ်ပါတယ်ဒီခေတ်ခေတ်မှာဆူဒန်လို့ခေါ်တဲ့နေရာမျိုးတွေကိုဗြိတိရှရေကအလှွေတကူတိုက်ခိုက်တင်ပိုင်နိုင်ခဲ့ပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီဒေသမှာနေထိုင်ကြတဲ့ဒေသခံတွေကဓားတွေလှန်တွေ့တာရှိတာပါ ဗြိတိရှားတွေကအရင်သက်နက်ကိုတုံးပြီးတော့မှ RF တွေကိုလဲတိုက်ခတ်ခဲ့ပါတယ် RF တွေအများကြီးအတုံးအယုံသိကြခဲ့ကြပါတယ်အဲဒါကိုဗြိတိရှားသတင်းစာကသူတို့အနေနဲ့ခင်မီစက်သက်နက်ကိုအသုံးပြုပြီးတော့ RF တွေကိုအများအပြားသိစေခဲ့တဲ့ဆိုပြီးတော့မှဂုံယူဝင်းကြော சொ ဖော်ပြခဲ့ပါတယ်စစ်ပွဲတွေတိုက်ခတ်တဲ့အခါမှာအနိုင်ရတဲ့အနိုင်မရဘူးဆိုတာကစစ်ပွဲမှာပါဝင်တဲ့ခေါင်းဆောင်တွေရဲ့စုံပြက်ဆက်နောက်ပြီးလို့ရှိရတဲ့တက်သားတွေရဲ့တိုက်ဟိခိုင်းကြီးကောင်းမှု အရာတွေကအတဒီကဆုံးဖြတ်ပေးလေရှိပါတယ်။ဒါပေမဲ့ခေတ်သစ်စစ်ပွဲမှာတော့အဲ့ဒီအဆက်လက်တွေကိုပြောင်းလဲပစ်ခဲ့ပါတယ်။ခင်မီစက်တနက်တုံးတဲ့သူကတာမန်လက်နက်တုံးတဲ့သူတွေကိုအနိုင်ယူခဲ့ပါပြီ။စက်တနက်ကိုတီထွင်ခဲ့တဲ့ Hiramson အနေနဲ့ငွေကြေးအများအများရရှိခဲ့ပါတယ်။အဲ့ဒီတနက်အချောင်းကိုတရုတ်နိုင်ငံကတိုက်တဲ့အခါမှာလဲအဲ့ဒီတနက်အချောင်းကိုစုံစမ်းဖို့အင်္ဂလန်ကိုသူတို့ရဲ့ကိုယ်စားလှယ်တစ်ယောက်စေလွှတ်လိုက်ပါတယ်။တရုတ်နိုင်ငံကလာတဲ့လူက Hirammsen ကိုတွေးဆုံခြင်းနဲ့အကြောင်းတောက်ဆိုခဲ့ပါတယ်။အဲ့ဒီတနက်အကြောင်းကိုစိတ်ဝင်စားတဲ့နိုင်ငံကပြည်ရောနိုင်ငံတိုင်းနိုင်ငံတွေတော့မဟုတ်ပါဘူး။ဒိမ်းမတ်တို့ကလည်းအဲ့ဒီစစ်တက္ကိုလ်စိတ်ဝင်စားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီတနက်ကိုသာဝေကျူမဲဆိုရင်ဇစ်တအားကြည်တဲ့အတွေ့တူတော့နိုင်ငံ၊မွေတော်နိုင်တယ်ဆိုပြီးတော့မှမွေဖို့ဆုံးဖြတ်ခဲ့ကြပါတယ်။အဲ့ဒီတနက်ကိုပါရှားဘရင်ကလည်းလူကျင်တာကြောင့်ဝေလာမင်သား씨မှာလက်ဆောင်အနေနဲ့တောင်းယူခဲ့ပါတယ်။အဲ့ဒီလိုတောင်းယူတဲ့အခါမှာတော့ဝေလာမင်သားကသူ့အနေနဲ့ အဲ့လိုမျိုးလွဲ့လွဲ့ပေးပိုင်ခွင့်မရှိကြတော့ပြီးလို့ရှိရင်အခုအသည့်တနက်ကိုပိုင်ဆိုင်တာက Hiramason Corporation ကဖြစ်တယ်ဆိုပြီးတော့မှပြင်လိပြီးတော့ညွှန်ဆိုခဲ့ပါတယ်။1800ခုနှစ်နှောင်းပိုင်းတွေနဲ့1900ခုနှစ်ဒီအစောပိုင်းတွေမှာတော့အစိုးရတွေကလက်နက်တွေထုတ်လုပ်ပြီးမရောင်းနိုင်ကြပါဘူး။လက်နက်ကိုအကြီးအကျယ်ရောင်းချသူတွေကလက်နက်ကုမ္ပဏီတွေပဲဖြစ်ပါတယ်။အစိုးရရဲ့ထိန်းချုပ်မှုအောက်မှာမရှိဘဲနဲ့သူတို့ဘာသာသူတို့လွတ်လွတ်လပ်လပ်လက်နက်တွေကိုအတားအဆီးမရှိရောင်းချကြကြပါတယ်။ အဲ့ဒီအချိန်မှာလက်နက်ကုမ္ပဏီတွေကပတ်စံတွေအများကြီးရာပြီးတော့မှကြည်ကြည်တက်ရှမ်းတာတော့ခဲ့ပါလေ။ဒုတိယအနေနဲ့ကျွန်တော်နောက်တစ်ယောက်အကြောင်းကိုပြောရမယ်ဆိုရင်베ဇီဆာဟာရော့ဖြစ်ပါတယ်။သူကတော့ the super salesman of dalule ခေါ်ကြပါရဲ့။ဒါပေမဲ့သူကလူအများရှိမှထွက်ပေါက်လေးမရှိပဲနဲ့နောက်ကိုမှ show ပဲပြီးတော့လောက်ခိုင်တဲ့သူတွေရောက်ဖြစ်ခဲ့ပါတယ်။ဒီဇာဟာရော့ကတနက်တွေရှင်ကုန်တင်ပေါ်တွေတာမကပဲလက်နက်မျိုးစုံကိုပါရောင်းချခဲ့ပါတယ်။အဲ့ဒီလိုရောင်းချတဲ့နေရာမှာ သူစီကဝေတဲ့တူတိုင်းကိုရောက်ခြားတာပါ။သူကလက်နက်ရောင်းဝယ်ဖောက်ကားရေးကိုလုံဆောင်ဖို့အတွက်ဥရောပတခုထဲသာမကဘင်းတဲ့ကမ္ဘာအနှံ့ကိုခကြီးထွက်ခဲ့ပါတယ်။အဲ့ဒီခေတုံးမှာဆိုရင်ဂရိနိုင်ငံနဲ့တူရကီနိုင်ငံကသဘောထားချင်းမတိုက်ဆိုင်တာကြောင့်ရန်သူတွေဖြစ်နေခဲ့ပါတယ်။အဲ့ဒီအချိန်မှာဇဟာရော့ဖ်ကတူရကီနိုင်ငံကိုလဲလက်နက်တွေရောင်းတဲ့အဲ့ဒီတူရကီနဲ့မတည့်တဲ့ဂရိနိုင်ငံကိုလဲလက်နက်တွေရောင်းပေးပါတယ်။ဒါပေတော့အဲ့ဒီနှစ်နိုင်ငံကတနိုင်ငံနဲ့တနိုင်ငံရန်လိုမုန်းထားနေတဲ့အရှင်ဖြစ်တဲ့အတွက် အစိမ်းရွေ့စစ်ဖြစ်လာနိုင်ပါတယ်အဲ့ဒါကိုတူတိပြင်မဲ့လေနှစ်ဖက်စလုံးကိုလက်မှတ်တွေရောက်ချခဲ့တာပါဇာဟ်ဆိုတဲ့သူကဒီဂရင်းနိုင်ငံကိုတောပြီးတော့မှခိမမီတော်နဲ့ရေငုပ်သင်္ဘောတွေကိုတောပြီးတော့မှရောက်ချခဲ့ပါတယ်ဂရင်းနိုင်ငံကလည်းအင်အားကြီးနိုင်ငံတနိုင်ငံဖြစ်တဲ့အတွက်သူရောင်းတဲ့ရေငုပ်သင်္ဘောအုပ်တွေကိုမဝင်ချိန်ဖြစ်ပါဘူးအဲ့ဒါနဲ့ဆက်စပ်မဲ့သူကတူရကီနိုင်ငံကိုတောပြီးတော့မှဒီဂရင်းနိုင်ငံကသူစစ်တပ်နေရေငုပ်သင်္ဘောတော်တော်များများဝေယူတဲ့ဆိုတဲ့အကြောင်းကိုလုံချင်ပြီးတော့မှပြောဆိုခဲ့ပါတယ် ပြုတူရကီနိုင်ငံအနေနဲ့ရင်းကုန်သင်္ဘောတွေဝေဖို့လိုအပ်ကြောင်းသိဆောင်ပါတယ်အထာမတိတဲ့ဒီတူရကီနိုင်ငံကသူရဲ့လိင်လိမှုအောက်မှာနာရုံတော့ကြီးပါတယ်ဒါနဲ့ရင်းကုန်သင်္ဘောတချို့ဝေယူခဲ့ကြပါတယ်ပြီးတော့သူကရုရှားနိုင်ငံကိုသွားပြီးတော့မှာသူရဲ့ရင်းကုန်သင်္ဘောတွေကိုရောင်းချဖို့ကြိုးစားပါတယ်တူရကီနိုင်ငံနဲ့ဂရင်းနိုင်ငံစလုံးကသူစီကနေရင်းကုန်သင်္ဘောတွေဝေထားပြီးဖြစ်တဲ့အကြောင်းသူကပြောခဲ့ပါတယ်သူတို့ရဲ့ရင်းကုန်သင်္ဘောတွေက Blasi Mele Net ထဲမှာရောင်းနေပြီးဖြစ်တဲ့အကြောင်းပြီးလို့ရှိရင်ရုရှားနိုင်ငံအနေနဲ့လည်း ရောက်တော့တင်ပေါ်တဆို့ဝေယူထားဖို့လိုတဲ့အကြောင်းကိုတွေးဆောင်ပြားရောက်ပါတော့လဲ။လမ်းတွေကိုအဲ့ဒီလိုမျိုးကလင်ကကြီးရောင်းချကြတာကြောင့်ကဘာအရှင်းသာဆုံးလူတူဖြစ်လာခဲ့ပါတယ်။လမ်းတွေရောင်းချပြီးတော့ရှင်းသာလာတဲ့သူတွေကအများကြီးရှိပါတယ်။လမ်းတွေထုတ်လုပ်တဲ့နေရာမှာအဒီကလိုအပ်တဲ့ကုန်ကျစရိတ်တွေကိုထုတ်လုပ်တဲ့လူတွေကလည်းအင်မတန်ကိုရှင်းသာခဲ့ကြပါတယ်။ဥပမာအနေနဲ့ Crab Mitazu ဟာတန်မဏိရောင်းစားတဲ့အတွက်တော်တော်လေးကိုရှင်းသာတော့ခဲ့ပါတယ်။ရဲမှုတွေရောင်းစားတဲ့ဒီ Du Point Mitazu ကလည်းအင်မတန်ရှင်းသာတော့ခဲ့ပါတယ်။တနက်ထုတ်လုပ်တဲ့ Remantal တို့လည်း တအားကိုချမ်းသာခဲ့ပါတယ်။노베스쿠ကို페티케레에프렌노베ကလည်း다이너마이트ကို띠훈련게တဲ့အတွက်အတော်လေးကိုချမ်းသာခဲ့ပါတယ်။သူကတော့သူ့ရဲ့တီခွေမှုကိုနှောင်ထားရတဲ့အတွက်သူပန်ဆိုင်တဲ့ပတ်စံတွေကိုအသုံးပြပြီးတော့노베스쿠ကို페에터အစီစဉ်တစ်ခုဆောင်ရွက်ခဲ့ပါတယ်။အဲ့ဒီလူတွေအကုန်လုံးကလက်နဲ့ခရဲ့ရောင်းချတဲ့အတွက်ကြီးကြီးတက်ချမ်းသာလာခဲ့ကြတဲ့သူတွေဖြစ်ပါတယ်။အဲဒီမှာလူသက်လက်နဲ့တွေကတော့မကြုံစဘူးအမျိုးအဆအစုံနဲ့တော့ရှိနေပါပြီ။လွန်ခဲ့တဲ့နှစ်50ကစစ်ပွဲတွေအတွဲပို့ပြီး ကိမိတဲ့လက်နက်တွေထမ်းမပြီးတော့မှတိုက်ထွင်းခဲ့ကြပါတယ်ဆက်တနေတွေဟာဆိုလို့ရှိရင်လည်းအရင်ခေတ်ကဆက်တနေတွေထက်အစမတန်ပိုပြီးတော့မှកောင်းလာခဲ့ပါတယ်အမျိုးတွေဆိုလို့ရှိရင်လည်းပိုပြီးတော့မှတာလုံပြီးတော့ကောင်းမွန်လာပါတယ်သိပေနေကြတိတိကျကျပြည်လာနိုင်တဲ့အခြေအနေတွေကိုလည်းရောက်ရှိလာခဲ့ပါပြီစစ်လက်နက်အသစ်အဆန်းတွေတည်ထွင်ရမှာတော့တင်ကားတွေကလည်းတစ်ခုအပါအဝင်ဖြစ်ပါတယ်အမေရိကန်ရဲ့ပြင်သစ်တို့ကပူပေါင်းပြီးတော့တင်ကားကိုတိုက်ထွင်းခဲ့ပါတယ်အဲ့ဒီတင်ကားကိုပထမဦးဆုံးအသုံးပြုခဲ့တဲ့သူကတော့ဗြိတိသျှတွေဖြစ်ပါတယ် လက်ပြုံပုံးတွေကိုกระดုတ်ချင်းတွေကနေလှန်ပြေးရတဲ့အရှင်တွေကနေ Rampage တနက်တမျိုးလေးကိုထစ်ပြီးတော့မှလက်ပြုံပုံးတွေကိုပြေးလိုက်တဲ့အရှင်တွေရောက်ရှိလို့လာခဲ့ပါတယ်။ပရမခဘာစီက1930လေးကနေ1930ခုနှစ်အတွင်းမှာဖြစ်ပေါ်ခဲ့ပါတယ်။ NBA ရရှိတဲ့ဓာတုပစ္စည်းတွေနဲ့လက်နဲ့အစ်တွေကြောင့်ဒီအရင်ကဘာမှသိခဲ့တဲ့စစ်ပွဲတွေထက်အတိအပြတ်အများဆုံးပဋိပက္ခဖြစ်လာခဲ့တယ်လို့ပြောအာမှာဖြစ်ပါတယ်။လူပေါင်းသန်းနဲ့ချီပြီးတေဆုံးတာ၊တိခိုက်နေရယားခဲ့တာမျိုးတွေဖြစ်ခဲ့တာပါ။ sebu epima lanet တွေကိုအမြင့်ဆုံးလည်လယ်ဆွေးတူတွေထံမှာလွယ်လက်ဆော်ရောင်ချွန်းဆိုတဲ့အရှက်ဟာသိုးရော့တဲ့အကြောင်းအရာတခုဖြစ်ကြောင်းလူတွေကသဘောပေါက်ခဲ့ကြပါတယ်။လနဲ့ထိုးလို့တူတွေကြောင့်နိုင်ငံ့တွေကြာတင်းမှမှုတွေပိုဆိုးလာစီပြီးတော့မှစစ်ပွဲတွေကိုဖြစ်စေတဲ့ဆိုပြီးတော့မှလူတချို့ကကြောက်လာကြပါတယ်။လနဲ့ရောင်းဝယ်မှုကလနဲ့တွေပုံမူနွားပြားလာစီတဲ့အထွတ်အကြံဖတ်မှုကိုပုံမူဆိုးရောစီလဲဆိုပြီးတော့မှတမိုင်းပညာရှင်အများစုကယူဆလာကြပါတယ်။ နောက်မှာကလည်းစစ်ပွကြီးတွေဖြစ်လာနိုင်တဲ့အလားအလာရှိပါသေးတယ်။တကယ်လို့များအဲ့ဒီလိုဖြစ်လာခဲ့တယ်ဆိုရင်လေအဲ့ဒီအချိန်မှလည်းလည်းနဲ့ထုတ်လုပ်တဲ့သူတွေကငွေကြေးအများအများရရှိမှာဖြစ်ပါတယ်။စစ်ပွကြီးကားကကာလကြာရှည်နေမယ်ဆိုရင်စီလက်နဲ့ပစ္စည်းထုတ်လုပ်တဲ့သူတွေပို့ပြီးတော့မှအရေးပါတဲ့အဖွဲအစီတွေဖြစ်လာပါလိမ့်မယ်။အခုကာလမှာဆိုလို့ရှိရင်လေနိုင်ငံရေးတွေရဲ့အရေးအကြီးဆုံး budget ကစစ်ပွတွေအထွက်ဖြစ်ပါတယ်။ဆိုလိုတာကနိုင်ငံတိုင်းကစစ်အသုံးစရိတ်ကိုတိုးပြီးတော့မှအသုံးချနေတာကိုမြင်တွေ့ရပါတယ်။နောက်တစ်ခုကစစ်ပွဆိုတာက မရင်နားငင်ရဲ့အဆိုကြအတွက်အရေးကြီးတဲ့အရာလေးဖြစ်ပါတယ်။နောက်နာကဲမှာဆိုရင်ဆီလက်နဲ့ပစ္စည်းထုတ်လုပ်မှုကိုအာရုံစိုက်တာကစီးပွားရေးအပေါ်မှာအများကြီးအကျိုးသက်ရောက်မှုရှိပါလိမ့်မယ်။ဒါကြောင့်လဲဆိုတော့နောက်နာကဲမှာစစ်ပွဲတွေဖြစ်လာခဲ့ရင်ဆီလက်နဲ့ပစ္စည်းထုတ်လုပ်တဲ့စက်ရုံတွေရှိတဲ့နိုင်ငံကစီးပွားရေးတောင့်တဲခိုင်မာလာပါလိမ့်မယ်။ဒီကနေ့မှာတော့အမေရိကန်နိုင်ငံကဆီလက်နဲ့ပစ္စည်းအများဆုံးထုတ်လုပ်တဲ့နိုင်ငံဖြစ်ပြီးတော့မှအများဆုံးတင်ပို့ရောင်းချတဲ့နိုင်ငံလည်းဖြစ်ပါတယ်။ဒီကနေ့ခေတ်မှာဆိုလို့ရှိရင်လည်းဒီ စိလနဲ့ပစ္စည်းထုတ်ထုတ်တဲ့ကုမ္ပဏီတွေကလက်နဲ့ခင်းရဲတွေကိုရောင်းချနိုင်စေဖြစ်ပါတယ်။ဒါပေမဲ့ Marshal of the Law ခေါ်ရဲခေတုံကလိုအတားအဆီးမရှိရောင်းချလို့ရတဲ့ဒီအခြေအနေတော့မဟုတ်တော့ပါဘူး။သူတို့ရဲ့အစိုးရတွေကရောင်းချမယ့်လက် net တွေကိုအတီးပြူပင်းမှသာရောင်းစားပိုင်ခွင့်ရှိပါတော့တယ်။အဲဒီလိုကန့်သတ်လိုက်တာကြောင့်စိလနဲ့ပစ္စည်းထုတ်ထုတ်တဲ့ကုမ္ပဏီတွေအနေနဲ့ပထမကဘာဆေမတိုင်မီကလိုជីကြီးတဲ့ဆန်းတာလာတော့မှာတော့မဟုတ်တော့ပါဘူး။ဒီနေရာမှာအចောင်းဆက်ဆက်လို့ပြောရမယ်ဆိုရင် စိလန်နာပစ္စည်းထုတ်လုပ်တဲ့နိုင်ငံတနိုင်ငံစီကတခြားနိုင်ငံတွေကဝယ်ယူတုံးဆွေးမယ်ဆိုရင်စိလန်နဲ့ဝယ်ယူတုံးဆွေးတဲ့နိုင်ငံတွေကရောင်းချတဲ့နိုင်ငံရဲ့ဩဇာခံဖြစ်လာပါတော့တယ်။အခုကဘာပေါ်မှာထိတ်တဲနိုင်ငံဖြစ်နေတဲ့ American နိုင်ငံကစိလန်နဲ့ပစ္စည်းအများဆုံးထုတ်လုပ်ရောင်းချနိုင်တာကြောင့်တခြားနိုင်ငံတွေအပေါ်မှာဩဇာလွှမ်းမိုးမှုရှိပါတယ်။စိလန်နဲ့ပစ္စည်းတွေကို American နိုင်ငံကအများဆုံးရောင်းဝယ်ဖောက်ကားရမှာဘလိုနိုင်ငံတွေကိုရောင်းဝယ်ဖောက်ကားရလဲ။ဘာကြောင့်လည်းနဲ့တွေကိုရောင်းလဲဆိုတာကိုကျွန်တော်နောက်ထပ် ဒီအပိုက်နှစ်ဗီဒီယိုမှာရှင်းပြပြေတော့ပါအောင်မြဲလက်ရှိမှာတော့အမေရိကန်နိုင်ငံကသူတို့ရဲ့လက်နက်တွေကိုနိုင်ငံပေါင်း100ကျော်အထီရောင်းချနေပါတယ်။အဲ့ဒီဘို့ရောင်းချတာအကြောင်းပဋိပက္ခတွေဘယ်လိုဖြစ်ပေါ်လာတယ်ဆိုတာကိုလည်းအပိုက်နှစ်မှာကျွန်တော်မိဆွေတွေဆက်ပြီးတော့มาကြီးရှုရအောင်မှာဖြစ်ပါတယ်။အဲ့တော့အပိုက်နှစ်ကိုလည်းဆောင့်မြောပြီးတော့มาအားပေးကြပါဦး။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတပုဒ်မှာပြန်တွေ့ကြရအောင်ပါ။